มัมเม่บาเน่ลูเดียวโกปิดเตชกชาโรเมโซยงาโกไดอปิดลุปิลาซอราตวยโพมัมเม่บาเน่ลูเดียวโกไนชะเปียวซอโรเมโซยงาโกไดปี้ปิส่งเนบีลาซอราซันซิโพมัมเม่บาเน่หลูเดียวโกลองเปียงซ่านอกรอบเมซอเยโกเยสกากะตะเพ็ดหลูโกทีไข้ตวานไหนลาโซดาโกซินซาพ่อมะเมบาเนหลูเดียวโกมิมิเนผิดเสอชาเตียวเนผิดเสနိုင်ရှင်နှိတ်ချတာမျိုးလှုပ်တော့မယ်ဆိုရင်လူတိုင်းမှာမတူညီနိုင်တော့အရေအချင်းကိုစီရှိနေတတ်တယ်ဆိုတာလုံးဝလုံးဝမမေ့ပါနဲ့ပဆက်ကြောင့်ပဲမုန်းတဲ့သူတွေချစ်သွားကြသလိုဒီပဆက်ကြောင့်ပဲချစ်တဲ့သူတွေလည်းမုန်းသွားတတ်တယ်ဆိုတာတသက်လုံးမမေ့ပါနဲ့မိမိကတပေရှည်တဲ့ပေဒံကိုဂင်ထားပြီးချောင်းလက်မပေဒံသာဂင်နိုင်သူတယောက်ကိုတင်ကပေမမီပါဘူးကွာလို့ပြောမယ်ဆိုရင်တကိုက်ရှိတဲ့ပေဒံဂင်ထားသူကမိမိကိုဘယ်လိုပြောမှလဲဆိုတာဘယ်တော့မှမမေ့ပါနဲ့ရှင်ဆုတင်ပါတယ်ရှင်